မင်္ဂလာပါအခုဗီဒီယိုလေးမှာတော့ Excel မှာ data ဘယ်လိုဖြည့်သွင်းရမလဲဆိုတာပြောပြသွားမှာဖြစ်ပါတယ်အဲ့တော့အရင်ဦးဆုံး A1 စက်ကွက်လေးကိုတစ်ချက်နှိပ်မယ်ပြီးလို့ရှိရင်တော့ကိုဖြည့်သွင်းခြင်းတဲ့ data တွေကို keyboard ကနေပြီးတော့ရိုက်ပေးရမယ်ပြီးလို့ရှိရင်အခု A1 ကနေပြီးတော့နောက်တစ်ကွက်ကိုသွားမှာပေါ့နော် B1 ကိုသွားခြင်းနဲ့ဆိုလို့ရှိရင် keyboard မှာရှိနေတဲ့ tab key တစ်ချက်နှိပ်လဲရတယ်ဒါမှမဟုတ် mouse နဲ့ click လိုက်လဲရတယ်ပေါ့နော်အခုဒီမှာတော့ tab ကိုပဲနှိပ်လိုက်မယ်ပြီးရင်အောက်တစ်ချောင်းဆင်းမှာဖြစ်တဲ့အတွက် keyboard က enter key တစ်ချက်နှိပ်မယ်အခုဒီမှာဆိုလို့ရှိရင်အခုရိုက်လိုက်တဲ့နာမည်ကနည်းနည်းလေးရှည်နေတယ်ပေါ့နော်အဲ့အတွက်ကြောင့်မို့လို့ column ရဲ့ width ကိုချဲ့ပေးဖို့လိုတယ် column width ကိုချဲ့ဖို့အတွက် A နဲ့ B ကြားမှာမြင်းချောင်းလေးရှိတယ်အဲ့ဒီမြင်းချောင်းလေးပေါ်မှာတင်လိုက်တယ်ဆိုလို့ရှိရင်အခုလိုမျိုး double arrow လေးမြင်ရမယ်အဲ့ခါကျရင် left click ကိုဖိပြီးတော့ညာဘက်ကိုဆွဲသွားလိုက်မယ်ဒီတိုင်းပဲကိုကကျင်းချင်တယ်ဆိုလို့ရှိရင်လည်း left click ကိုဖိပြီးတော့ဘယ်ဘက်ကိုပြန်ဆွဲလာမှာပေါ့နော်လို့ရှိရင်ဆက်ပြီးတော့ဖြည့်မယ်ပြီးရင်အောက်တစ်ချောင်းဆင်းမယ် enter တစ်ချက်နှိပ်မယ်ဒီအတိုင်းလေးပဲပေါ့နော်ဒါဆက်ပြီးတော့ဖြည့်သွားလို့ရတယ်အဲ့တော့အခုဒီ row number 2နဲ့3နဲ့ကြာမှာကိုကrow တစ်ချောင်းကြံခဲ့တယ်ပေါ့လူတစ်ယောက်ထပ်ပြီးတော့ဖြည့်ဖို့ကြံခဲ့တယ်ဆိုပါစို့ဒါဆိုလို့ရှိရင်ကိုက row number 3မှာ row အလွတ်တစ်ချောင်းထည့်မယ်3မှာထည့်ချင်တာဖြစ်တဲ့အတွက်3ကိုတစ်ချက် click မယ်ပြီးလို့ရှိရင် home tab ကနေပြီးတော့မှ sales group ထဲမှာရှိနေတဲ့ insert ဆိုတာလေးကိုတစ်ချက် click လိုက်မယ်ဒါဆိုလို့ရှိရင် row number 3မှာ row အလွတ်တစ်ချောင်းရလာမယ်3မှာရှိတဲ့စာတွေက4ကိုရောက်သွားမယ်ဒီအတိုင်းပဲကိုက column အသစ်တစ်ခုထည့်ချင်တယ်ဆိုလို့ရှိရင်ဆိုပါစို့အခု B column ကိုထည့်မယ်ပေါ့ဒါဆိုလို့ရှိရင် B ဆိုတဲ့စကားလုံးလေးတစ်ချက် click မယ်ပြီးလို့ရှိရင်ခုနကအတိုင်းပဲ insert ဆိုတာလေးကိုတစ်ချက် click လိုက်မယ်ဒါဆိုလို့ရှိရင် column B မှာ column အသစ်တစ်ခုရလာမယ် B မှာရှိတဲ့စာတွေက C ကိုရောက်သွားမယ်အဲ့တော့အခုလိုမျိုးထည့်လို့ရတယ်လို့မျိုးပဲကိုကဖြတ်ထုတ်ကြည့်မယ်အဲ့တော့ D column ကိုဖြတ်မယ်D ဆိုတာလေးကိုနှိပ်မယ်ပြီးလို့ရှိရင် insert ဘေးနားမှာရှိနေတဲ့ delete ဆိုတာလေးကိုတစ်ချက်နှိပ်လိုက်မယ်ဒါဆိုလို့ရှိရင်ပြတ်သွားမှာပေါ့ဒီအတိုင်းပဲကိုက row တစ်ကြောင်းကိုဖြတ်ကြည့်မယ်အဲ့တော့ row number 4ကိုဖြတ်မယ်4ဆိုတာလေးကိုမှတ်ထားမယ်ပြီးလို့ရှိရင် delete ပေါ့အဲ့ဆိုရင်ပြတ်သွားပြီအဲ့တော့အခုဒီမှာရေးထားတဲ့ file လေးကိုက save ချင်တယ်ပေါ့နော်တင်ချင်တယ်ဆိုလို့ရှိရင်တော့ဒီအပေါ်မှာရှိနေတဲ့ file ဆိုတာလေးကိုတစ်ချက် click မယ်ပြီးအဲ့ဒီကနေပြီးတော့မှ save ဆိုတာလေးကိုထပ်နှိပ်မယ်ပြီးလို့ရှိရင်ဘယ်နာလေး save မလဲပေါ့နော်အဲ့တော့ this pc ထဲကိုသွားမယ် this pc ထဲကနေပြီးတော့မှ document ထဲမှာ save မလား desktop ထဲမှာ save မလားပေါ့နော်အဲ့တော့ desktop မှာ save မှာဖြစ်တဲ့အတွက် desktop ဆိုတာလေးကိုတစ်ချက် click လိုက်မယ်ပြီးတော့ desktop မှာကဒီအတိုင်းမ save ပဲနဲ့ folder လေးတစ်ခုစောက်ပြီးတော့ save မှာပေါ့နော်အဲ့တော့ဒီအပေါ်မှာရှိနေတဲ့ new folder ဆိုတာလေးကိုတစ်ချက်ထပ်နှိပ်မယ်ပြီးလို့ရှိရင်တော့ folder နာမည်ပေးမှာပေါ့နော် excel လို့ပဲပေးထားလိုက်မယ်ပြီးလို့ရှိရင်အဲ့ဒီ folder ထဲကိုနှစ်ချက်နှိပ်ဝင်မှာပေါ့နော်ပြီးဒီအောက်က file name မှာအခု book 1လို့ပေါ်တဲ့နေရာလေးဖြတ်ထုတ်ပြီးတော့ lesson 1လို့ပေးလိုက်မယ်ဒါကတော့ file name ကတော့ကိုကြိုက်တဲ့နာမည်ပေးလို့ရတယ်ပေါ့နော် lesson 1ပြီးလို့ရှိရင်ဒီအောက်က save as type ကကြတော့ဒါ excel workbook အနေနဲ့ save မှာပေါ့နော်ဒါလေးတွေကနာမည်လည်းပေးပြီးသွားပြီ save မဲ့အမျိုးအစားလည်းရွေးပြီးသွားပြီဆိုလို့ရှိရင်တော့ဒီအောက်က save ဆိုတာလေးကိုနှိပ်လို့ရတယ်ဒါဆိုလို့ရှိရင်တော့ဒီ file လေးက save ပြီးသွားပြီပေါ့နော်အဲ့တော့ဒီ file လေးကိုပိတ်မယ်အဲ့တော့ file လေးကိုပိတ်မှာဖြစ်တဲ့အတွက်ဒီက close နှိပ်ပြီးတော့ပိတ်လို့ရတယ်အဲ့တော့ close ရဲ့အရှိမတမှာနှစ်ခုရှိသေးတယ်ပေါ့နော်ဒါလေးဆိုလို့ရှိရင် minimize ဆိုတာလေးကိုနှိပ်ထားလိုက်မယ်ဒါဆိုလို့ရှိရင်သူကဒီအောက်ခြေက text bar မှာခဏ hide ပေးလိုက်တာကိုကပြန်ပေါ်ချင်တယ်ဆိုလို့ရှိရင် excel အပုံလေးကိုပြန်နှိပ်မယ်ပြီးသွားရင်ဒါလေးကိုတစ်ချက်ပြန် click မယ်ပြီးလို့ရှိရင် minimize ရဲ့ဘေးနားမှာအလယ်မှာရှိနေဟာလေးကကြတော့သူက restore down ပေါ့နော် restore down ဆိုတာလေးကိုတစ်ချက်နှိပ်ထားလိုက်မယ်ဒါဆိုလို့ရှိရင်တော့မြင်ကွင်းကိုနည်းနည်းလေးပြန်ပြီးတော့ချုပ်လိုက်တဲ့ပုံစံမျိုးပေါ့ဒါ restore down ဆိုတဲ့နေရာလေးကိုပြန်တင်လိုက်တယ်ဆိုလို့ရှိရင်ဒီမှာ maximize ဆိုပြီးတော့ဖြစ်သွားမယ်အဲ့တော့ maximize ဆိုတာလေးကိုနှိပ်လိုက်တယ်ဆိုလို့ရှိရင်တော့ဒါ full screen ပေါ့နော်မြင်ကွင်းအပြည့်ကြည့်လိုက်တာပေါ့နော်နောက်ဆုံးကချစ်ချစ်ခလေးရကြတော့ဒါ close ပေါ့ပိတ်လိုက်တာအဲ့တော့ close နှိပ်ပြီးတော့ပိတ်လိုက်မယ်ဒါဆိုလို့ရှိရင်ခုနကဒီ desktop ပေါ်မှာ folder တစ်ခုဆောက်လိုက်တာဖြစ်တဲ့အတွက်ဒီမှာ excel ဆိုတဲ့ folder လေးကရောက်သွားပြီအဲ့တော့ဒါလေးကိုနှစ်ချက်နှိပ်ကြည့်မယ်ပြီးလို့ရှိရင်အဲ့ဒီ folder ထဲမှာကိုက lesson 1ဆိုတဲ့ excel file လေးကို save ထားလိုက်တယ်အဲ့တော့ဒါလေးကိုပြန်ဖွင့်ကြည့်လိုက်မယ်
ဒါဆိုလို့ရှိရင်တော့ဒါမြင်ရမှာပေါ့နော်အဲ့တော့အခုဗီဒီယိုလေးမှာကြတော့ဒီ Excel မှာ data တွေကိုဘယ်လိုဖြည့်သွင်းမလဲပေါ့နော်ကိုဖြည့်သွင်းလိုက်တဲ့ data တွေကိုမှဘယ်လိုမျိုး save ရမလဲဆိုတာကိုပြပြပေးသွားပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်